အားလုံးရောက်ခင်ဗျာတိလိုက်ယူကြရအောင်အရှင်ဖေယာအရှင်ဖရာဖေယာတပည့်တော်တို့သည်ရာတပည့်တော်ရာတပည့်တော်တို့သည်တန္တရာဝစီယမတန္တရာဝစင်းရဲ့မှာလွံ့မြောက်၍လွံ့မြောက်၍နိဗ္ဗာန်ကိုနိဗ္ဗာန်ကိုမျက်မှောက်ပြုပါရာခြင်းမျက်မှောက်ပြုပါရာခြင်းအကျိုးငါအကျိုးငါဖရာတရားဖရာတရားတံဃာတိဟုသောတံဃာတိဟုသောကရဏမြတ်သုံးပါးနှင့်ယရဏမြတ်သုံးပါးနှင့်အင်္ဂါ၅ပါးရှိသောအင်္ဂါ၅ပါးရှိသောသီလတော်မြတ်သီလတော်မြတ်သိက္ခာပုဒ်တို့ကိုသိက္ခာဗုဒ္ဓကိုကျင့်သုံးခံယူကျင့်သုံးခံယူသောတိပါ၏သောတိပါ၏အရှင်ဘုရားအရှင်ဘုရားသမာတိနသမာတိတာအမဘယ်နည်းပါရှင်ဘုရားမိမိတို့ရဲ့ချမ်းသာသောဣတိယပုံများနဲ့တရားများနာကြားနိုင်ပါပြီ။ယနေ့မိမိတို့တရားဘုသင်္ကန်းဆောင်များဆက်လက်ပြီးတော့ပြုလုပ်ကြရမှာဖြစ်ပါတယ်။ယနေ့ပြုလုပ်ရမယ့်ဘုရားကတော့အာကနိဒဗြဟ္မာပုံမှာရှိတဲ့ဒုဿစီတီကိုတက်ရောက်ပြီးတော့ဖုံးပြောကြရမှာဖြစ်ပါတယ်။အာကနိဒဗြဟ္မာပီကဒုဿစီတီဆိုတာကမြတ်စွာဘုရားရှင်ကိုရမြတ်ရဲ့တရားလုံးဘဝတော်မှာဝိယုံသုံးဆွဲခဲ့တဲ့ဝိသေးတော်ဒီကိုထပ်ပနာထားပြီးတော့တိတော်ကိုယ်တဲ့စီတီတော်ဤတဆူဖြစ်ပါတယ်။အဲ့ဒီစီတီတော်ဟာအာကနိဒဗြဟ္မာပုံဒုဿစီတီမှာတည်ရှိပါတယ်။အဲ့ဒီစီဒီရဲ့အတွင်းမှာပစုအင်ဂျီတန်လျက်လက်စုမကိုက်ဆလွဲဖက်နက်ဓာတ်တွေတည်ရှိပါတယ်။အဲ့ဓာတ်တွေကိုဒီနေ့မိမိတို့ဟာဖွင့်လျော်ကြရမှာဖြစ်ပါတယ်။ဖွင့်လျော်တဲ့အခါမှာမိမိတို့လှည့်ပြီးတော့ထိုင်ရမှာကတော့အနောက်တောင်ယွန်းယွန်းဘက်မှာလှည့်ပြီးတော့ထိုင်ရမှာဖြစ်ပါတယ်။အနောက်တောင်ယွန်းယွန်းဘက်မှာလှည့်ပြီးတော့ထိုင်ပြီးသွားပြီဆိုရင်မေတ္တာဘုခွန်တောင်းပါအာကနိတဗြဟ္မာဘုံ၌ရှိကြကုန်သောဗြဟ္မာအပေါင်းတို့သည်၎င်းဒုဿစီတီကိုစောင့်ရှောက်၏နေကြကုန်သောဗြဟ္မာအပေါင်းတို့သည်၎င်းကျမ်းပါကြပါစေချမ်းသာကြပါစေယနေ့အကျွန်ုပ်သည်ဤဗျာကိုလာရောက်၍ပုံမျောမည်ဖြစ်ပါသည်ဘာမှမနှောက်ယှက်ပါဘူးပုံမျောယုံတက်တက်ပါပုံမျောကုန်ပြီပါလို့မေတ္တာဘုခွန်တောင်းပါမေတ္တာဘုခွန်တောင်းပြီးသွားပြီဆိုရင်ဝါယဝါမတ်လုပ်ပြီးတော့ဒုဿစီတီကိုကိုယ့်ရဲ့စိတ်ကိုပုတ်လွတ်ပါ။ဘုရားဘုရားနေရာမှာအဓိကမှတ်သားရမှာကဒီကိုပို့တာလည်းမဟုတ်ပါဘူး။နမိတ်ကိုပို့တာလည်းမဟုတ်ပါဘူး။စိတ်ကိုပုတ်လွတ်ခြင်းဖြစ်ပါတယ်။မိမိရဲ့စိတ်ကိုကိုယ်ဖုံးမဲ့ဘုရားစီကိုရောက်အောင်ပုတ်လွတ်ဖို့လိုအပ်ပါတယ်။စိတ်ရောက်ရင်နမိတ်ရောက်သည်တဲ့စိတ်ကြည်လင်ဝင်ခွင့်ချပါတယ်။ဒုဿစီတီတို့ရောက်တဲ့အခါမှာလူပိယဘေဖျားနဲ့တူတယ်လေ။ဘာយ៉ាងလဲ။စိန်ဘူးတော်ဒီကမျက်နာတော်ဒီဒါတွေကြည့်ပါ။အရန်စီတီတွေအရန်ပန်းတွေရှိသလားမရှိဘူးလားဒါတွေကိုလည်းပဲကြည့်ခဲ့ပါ။အဲ့ဒါတွေကြည့်ပြီးသွားပြီဆိုမှအတွန်းဌာပနာကိုပူခဲ့ရမှာဖြစ်ပါတယ်။အတွန်းထဲမှာကမြတ်စွာဘုရားရဲ့ဝလဲတော်တွေရှိပါတယ်ဒါတွေကိုပူရမှာဖြစ်ပါတယ်။ထူကြတာတော့ဒီဒုဿစီတီမှာအမှန်ကြီးသုံးချက်ဆိုတာရှိပါတယ်ကိုယ့်ရဲ့အတိတ်ဘဝတွေသိရှိဖို့ရတဲ့အတိတ်ဘဝကိုကြည့်တာသက်ရှိပစ္စုပန်မှာဘာကောင်းမှုကုသိုလ်တရားတွေလုပ်ရအောင်မလဲဆိုတာကိုကြည့်တာကပစ္စုပန်မှာအနာဂတ်မှန်ဆိုတာကိုဘယ်တော့တည်မလဲဆိုတာကိုကြည့်ရတာဖြစ်ပါတယ်ကိုယ့်ရဲ့အတိတ်ဘဝတွေကြည့်လိုက်မယ်ဆိုလို့ရှိရင်ဒီဘဝမရောက်ခင်ဘယ်ဘဝတွေများရောက်ခဲ့တာလဲအဲ့ဒီဘဝမှာဘာတွေလုပ်ခဲ့တယ်ဘယ်လိုဆွဲလန်းစိတ်သုတိစိတ်ကြာသွားတယ်ဖတ်တရားဖြင့်ဘဝပေါင်းမြောင်များစွာတွေ့ရပါတယ်နောက်လက်ရှိပစ္စုပန်မှာဘာကောင်းမှုကုသိုလ်တရားတွေလုပ်ရအောင်မလဲဆိုပြီးတော့ကြည့်လိုက်တဲ့အခါမှာလဲလက်ရှိပစ္စုပန်မှာကောင်းမှုကုသိုလ်တရားတွေလုပ်နေတဲ့ပုံစံတွေတွေ့ရပါတယ်ကျန်တဲ့ဈေးဘဝရေးကိစ္စတွေကတော့မိမိတို့သဘောပဲကြည့်ကြည့်လဲရတယ်မကြည့်လဲကြပါတယ်တရားထဲမှာတော့တင့်မလျှောက်ရပါဘူးနောက်တကားကိုဘယ်တော့တင်မလဲဆိုတာဒါလည်းပဲညွတ်ပြီးတော့ကြည့်ခဲ့ပါ
ဘယ်တော့ကိုတည်းပဲတော့တင်မလဲဆိုပြီးတော့ညွှန်ကြည့်တဲ့အခါမှာတချို့ရောက်တော့လည်းပဲငငယ်ရွယ်ရွယ်နဲ့တည်ကြည်ပျက်စီးရတာကိုတွေ့ရတယ်။တချို့ရောက်တော့လည်းပဲအသက်ရွယ်တွေရှည်ပြီးတော့အသက်ရွယ်ကြီးမှတည်ရတာကိုလည်းပဲတွေ့ရတယ်။ဘလို့ပဲတွေ့တွေ့စိတ်တက်ကြစိတ်မညစ်စေပဲနဲ့မိမိတို့ပုံပြောစရာရှိတာကိုဆက်လက်ပြီးတော့ပုံပြောဖို့လိုအပ်ပါတယ်။မြတ်စွာဘုရားရှင်ကိုတော်မြတ်ကအသက်ရှည်ဖို့ကံကောင်းစေဖို့ဤလန်းတွေပေးထားတာရှိပါတယ်။ရသဗျာပေးထားတဲ့နိလန်းတွေကတော့နံပါတ်1ကဗုဒ္ဓံတော်တတိဘွားတဲ့ဗုဒ္ဓံတော်တတိဘွားမယ်ဆိုလို့ရှိရင်ကံဒီမြင့်စေတယ်တဲ့ကံဒီကောင်းစေတယ်ဗုဒ္ဓဂုဏဘွားသူမှာခန္ဓာစရိတ္ထလို့ဆိုတဲ့အတိုင်းဗုဒ္ဓံတော်တတိဘာဝနာပွားတဲ့အခါမှာကိုယ့်ရဲ့ခန္ဓာကိုယ်ဟာစရိယိကဲ့သို့အလားတန်ဒူးပြီးတော့တော်လျာလာလျာမှာပြီးဥပ္ပအန္တရာယ်ကြီးကင်းဝေးတယ်တမ္ပါတိဝနှကောင်းတမြတ်တွေကလည်းစောင့်ရှောက်ကြတယ်ပုဂ္ဂိုလ်လည်းပဲယုံကြည်ချက်ယုံကြည်မှုတွေမြတ်မာစေပါတယ်။ဒါကြောင့်ဘုဒ္ဓနုတ္တိဘာဝနာကိုမှန်မှန်ပွားများအားထုတ်မယ်ဆိုလို့ရှိရင်လည်းပဲကံကောင်းစေပါတယ်။နောက်တကမေတ္တာပွားရမှာပါ။မေတ္တာပွားမယ်ဆိုလို့ရှိရင်လည်းပဲလူချင်းလူကင်ပွားများတယ်။ရုပ်ရှင်အင်္ဂါတွေကြည်တင်လည်းလှပတယ်။မေတ္တာပွားများအားထုတ်မယ်ဆိုရင်လည်းပဲကံဒီကောင်းစေပါတယ်။နောက်တကဒါနပြုရပါမယ်တဲ့။ဒါနပြုမယ်ဆိုရင်လည်းပဲအားလုံးကချစ်ခင်ကြတယ်လေးစားကြတယ်မြတ်လို့ကြတယ်အဲ့တော့ဒါနပြုခြင်းဖြင့်ဘုမပီတိတွေဖြစ်ရတယ်စိတ်ရဲ့ကြည်လင်မှုအေးချမ်းမှုတွေလည်းပဲရရှိတယ်အဲ့ဒါလိုဒါနတရားတွေပြုလုပ်မယ်ဆိုလို့ရှိရင်လည်းပဲကံဒီကောင်းစေပါတယ်နောက်တကတိလာကိုကျင့်တိလာကိုကောင်းမွန်စွာထိမ့်သိမ့်ရမှာဖြစ်ပါတယ်ဒီလိုကိုကျင့်တိလာတွေကောင်းမွန်စွာထိမ့်သိမ့်မယ်ဆိုလို့ရှိရင်လည်းပဲဒါတိလာရှိတာဖြစ်တည်တတ်မှုအသက်ရှိတဲ့အနာရောဂါတွေကင်းဝေးဆင်းကျေပါတယ်။နောက်တစ်ခါဝိပဿနာတရားကိုပွားများအားထုတ်ရမယ်။ဝိပဿနာတရားဆိုတာကကိလေသာတရားတွေကင်းဝေးဆင်းကျေသွားပြီးတော့မှဒုက္ခတွေချုပ်ငိမ့်ကနောက်ဆုံးမဲ့ဖို့နိဗ္ဗာန်ကိုရရှိသွားနိုင်ပါတယ်။ဒါကြောင့်မို့မိမိတို့ဟာတဏ္ဍိုးတာပဲဖြစ်ဖြစ်တဏ္ဍရှိတာပဲဖြစ်ဖြစ်ဘယ်လိုရာပဲတွေ့တွေ့စိတ်ထဲမှာဘာမှမထားပဲနဲ့တဏ္ဍာနေရှိအောင်ကံဒီမြင့်လို့ရတယ်ကံဒီဆင့်လို့ရတယ်ဒီလိုနှလုံးသေးသွင်းပြီးတော့မှကိုဖျုံးเสียရှိတဲ့ဒုဒ္ဒစီဒီကိုပဲဆက်လက်ပြီးတော့ဘုရားဘုသင်္ကန်းစာပြုလုပ်ဖို့လိုအပ်ပါတယ်ဒါကြောင့်ဒီနေ့ဒုဒ္ဒစီဒီကိုဆက်လက်ပြီးတော့ဘုရားဘုသင်္ကန်းစာပြုလုပ်ပါလို့ပြောကြရင်တရားဏီကုန်ချောပါတည်း